ဒီနေ့လိုမျိုးအာယုံထွေပြားစရာတွေအများများတဲ့ခေတ်ကြီးထဲမှာတနေ့တာမှာအလုပ်တွေပြင်းမြောက်တွင်ကျအောင်ကို system ချမထားဘူး manage မလုပ်နိုင်ဘူးဆိုလို့ရှိရင်အည်ချင်းရှိသလားပေါက်မြောက်မှာမဟုတ်အဲ့တော့ကို့မှာအည်ချင်းရှိသလားပေါက်မြောက်နိုင်ခြင်းနဲ့အလုပ်တွေကိုထိရောက်ရောက်နဲ့တွင်ကျဲလုပ်နိုင်ခြင်းနဲ့ဆိုရင်တော့တနေ့တာကို system ချထားဖို့လိုတယ်အဲ့တော့ဒီဗီဒီယိုလေးမှာကိုယ့်ရဲ့တနေ့တာကိုထိရောက်ရောက်နဲ့အလုပ်တွေအများကြီးလုပ်နိုင်ဖို့ဘယ်လို system ချမလဲဆိုတဲ့အချက်ကလေး၄ချက်ကို sharing ပေးကြပါမယ်နော်အဲ့တော့ပထမဆုံးတစ်ချက်အနေနဲ့1 minute goal setting ချမယ်အဲ့တော့1 minute အတွင်းမှာဒီနေ့တနေ့တာမှာဘာလို့အဓိကပြီးအောင်လုပ်မှာလဲဆိုတဲ့အရာ3ခုကိုချရေးမယ်ဥပမာအနေနဲ့ညို့ဆိုရင် video content လုပ်မယ်သင်တန်းတနားရီတက်မယ်ပြီးတော့ page မှာ content တင်မယ်ဒီ3ခုကိုပဲအဓိကပြီးအောင်လုပ်မယ်လို့ညို့ချရေးလိုက်တယ်ဒါဆိုရင်တနေ့တာမှာဘာလုပ်ရမှန်းမသိဘူးဆိုတဲ့ရောင်းဝါးနဲ့အချိန်နဲ့မဖြုံးပြီးတော့ကိုပြီးအောင်လုပ်မယ်ဆိုတဲ့အရာကိုပဲဥတည်ပြီးတော့လုပ်ဖြစ်လိုက်မယ်ပေါ့နော်နောက်ဒုတိယတစ်ချက်အနေနဲ့ကတော့2 မိနစ်အကျော်ဆက်နဲ့လေ့ကျင့်ခန်းအောင်လုပ်မယ်အဲ့တော့ကိုကကွန်ပျူတာနဲ့ဖုန်းနဲ့အမြဲတမ်းထိုင်ပြီးတော့အလုပ်လုပ်နေရတဲ့သူဆိုလို့ရှိရင်ပို့ပြီးတော့တောင်လိုအပ်သေးတယ်ပေါ့နော်2 မိနစ်လောက်လေးအချိန်ပေးပြီးတော့မှအကျော်တွေစမ်းထုတ်မယ်အကျော်လျှော့မယ်ဆိုလို့ရှိရင်သွေးလည်ပတ်မှုကောင်းပြီးတော့လူကပို့ပြီးတော့တက်ကြွလာစေရပေါ့နော်အဲ့တော့လေ့ကျင့်ခန်း1နာရီလုပ်မယ်2နာရီလုပ်မယ်ဆိုပြီးတော့မှပန်းနိုင်အကြီးချမှတ်တာထက်စားလို့ရှိရင်ဒီလိုအချိန်တိုလေးနဲ့အကျော်လျှော့တာနော်ကိုလက်လှုပ်ရှားခဏလှုပ်တာလေးကလည်းပို့ပြီးတော့မှထိရောက်စေရပေါ့နော်ဒါကလည်းလူကိုတနေ့ကုန်လန်းဆန်းစေပါလိမ့်မယ်နောက်တစ်ချက်အနေနဲ့ကတော့1 မိနစ်အတွင်းမှာကျေးဇူးတင်စရာ3ခုကိုမျက်စိမှိတ်ပြီးတော့စဉ်းစားပြီးတော့ကျေးဇူးတင်ကြည့်မယ်ဥပမာအနေနဲ့အပြင်မှာတာယာနေတဲ့ရာသီဥတုကိုလည်းဖြစ်နိုင်တယ်ပြီးတော့ကိုယ့်ရဲ့အိမ်မှာကိုယ့်ရဲ့မိသားစုဝင်တွေလည်းဖြစ်နိုင်တယ်ကိုယ့်ကိုစိတ်ချမ်းသာအောင်လုပ်ပေးတဲ့ကိုယ့်ရဲ့ခွေးလေးကြောင်လေးလည်းဖြစ်နိုင်တယ်အဲ့တော့အနည်းဆုံး3ခုကိုစဉ်းစားပြီးတော့သူတို့ကိုစိတ်ထဲကနေမှန်းပြီးတော့ကျေးဇူးတင်ကြည့်လိုက်အဲ့တော့ကျေးဇူးတင်နေဆိုတာကအပြစ်မြင်တဲ့ဒေါသထွက်တယ်ဆိုတာနဲ့ဆန့်ကျင်ပဲလူတယောက်ကိုအပြစ်မြင်နေဆိုလို့ရှိရင်တို့ကမကျင်တဲ့ဘူးဒေါသတွေထွက်တယ်ဒါဆိုစိတ်ဖိစီးမှုတွေပိုများပြီးတော့အကြည်ဓာတ်တွေပျောက်တယ်ပေါ့နော်ကျေးဇူးတင်လိုက်တယ်ဆိုရင်တော့စိတ်ဖိစီးမှုတွေကျစေပြီးတော့မှအကြည်ဓာတ်ကိုရစေတယ်ကိုယ့်အတွက် idea ကောင်းတွေပို့ပြီးတော့ထွက်စေရပေါ့နော်နောက်ဆုံးတစ်ချက်အနေနဲ့ကတော့ social media detox လုပ်မယ်အဲ့တော့ညို့တို့တွေအားလုံးက9မိနစ်တောင်နားချိန်မပေးဘဲနဲ့အချိန်ပြည့်ဖုံးပွတ်နေကြတယ်အချိန်ပြည့် social media တွေကိုသုံးပြီးတော့မှကိုသိကျင်တဲ့အကြောင်းအရာတွေကိုအဆက်မပြတ်ကြည့်နေကြတယ်မြင်နေကြတယ်ဆိုတော့အဲ့ဒီအရာတွေမှာကိုယ့်အတွက်စိတ်ညစ်စေတဲ့အရာတွေစိတ်ဖိစီးမှုဖြစ်စေတဲ့သတင်းတွေအများကြီးကြည့်မိတယ်ပြောမိတယ်ပြီးတော့ဒီစိတ်ဝင်စားစရာအရာတွေနောက်ကိုလိုက်ရင်းနဲ့ညတို့ရဲ့အဖို့တန်တဲ့အချိန်တွေကလည်းကုန်မသိကုန်သွားတယ်အဲ့တော့အစိုးဆုံးအချိန်တစ်ခုကဘာတူလဲလို့ပြောရင်အဲ့ဒီ social media မှာ scroll လုပ်နေခြင်းပဲเนาะဒါကြောင့်မလို့ငါဘယ်ချိန်ကနေဘယ်ချိန်တော့ဖုန်းမသုံးဘူးဆိုတာမျိုးကန့်သက်ပြီးတော့ phone ringtone တွေ notification တွေကိုပိတ်ပြီးတော့ကြတော့ဖုန်းလုံးဝမသုံးတဲ့အချိန်လေးသတ်မှတ်ပြီးတော့နေကြည့်ပါပေါ့နော်ဆိုတော့ကိုဘလောက်နေနိုင်လဲကိုနိုင်ဝက်နေနိုင်လားတနိုင်နေနိုင်လားဒါမျိုးလေးစမ်းကြည့်ပါဆိုတော့ညို့အခုပြောတော့တဲ့အချက်လေးချက်ကအရန်ကိုရိုးရှင်းလွယ်ကူပြီးတော့လူတိုင်းလိုက်လို့လွယ်တဲ့အရာဖြစ်တယ်အရန်လည်းထိရောက်တယ်စိတ်ကြည်လင်လန်းဆန်းပြီးတော့တနေ့တာမှာပြီးမြောက်လုံးမဲ့အရာတွေကိုလည်းထိရောက်လုပ်နိုင်တာတွေ့ရလိမ့်မယ်နော်ဆိုတော့ဒီဗီဒီယိုလေးကိုကြည့်မိမယ်ဆိုလို့ရှိရင်တော့လက်တွေ့စမ်းပြီးတော့လုပ်ကြည့်ပါလို့ညို့ကတော့အကြံပေးချင်ပါတယ်နော်အဲ့တော့ညို့ရဲ့ဗီဒီယိုလေးကလည်းအကျိုးတစ်စုံတစ်ရာရှိမယ်လို့မျှော်လင့်ပါတယ်အကျိုးရှိတယ်ဆိုတော့ yes လို့ရေးခဲ့ပါဦး share သွားပေးဖို့လည်းမမေ့ပါနဲ့เนาะအားလုံးကိုကျေးဇူးတင်ပါတယ်